တိုင်ဆိုင်အောင်လုံမာတွေတရားဆွတ်ဆိုထားတဲ့မှုကိုမက်ရှလာတရန်နေကမယန်ကုန်းမြို့နယ်ဝါနေဆာပရိပခမှုကော်မတီခုံရုံးမှတရားသူကြီးဦးစောဆိုးတင်ကမိတ်ချမှတ်လိုက်ပြီးဖြစ်ပါတယ်သူကပေါ့နော်အခြေခံလားကအနည်းဆုံးမနာတော့ရရမယ်ဆိုအဲ့လိုမျိုးမိတ်ချလာရခြင်းတစ်ခုချင်းရှင်းပြလာတာမရှိဘူးရှင်ဒီမိတ်ကြောင့်နေကြီးတနာကြီးကို120ကျက်နဲ့ရမန်ကြီး9000သာရရှိမှာဖြစ်ပြီးအချိန်မိုလောက်ခမရတော့တဲ့အတွက်အရင်ကစက်ယုံကပေးတဲ့လဆောင်ငွေထက်တောင်းနဲသွားပြီးဖြစ်တဲ့အတွက်လုံသမားတွေကကျေနပ်မှုမရှိကြပါဘူးခုမိတ်ချလိုက်တာဆိုလို့ရှင်တို့120နဲ့9000ပေါ့နော်အိုဒီဂျီကိုမပေးတဲ့အတွက်အရင်နဲ့ဆိုလို့ရှင်ပြန်ပြီးနဲတော့ပါတယ်ရှင်အဲဘယ်လောက်လောက်နဲလဲဆိုရင်1000လောက်တော့နဲတယ်ရှင်ဒါအမှန်တကယ်ဆိုလို့ရှင်ပေါ့နော်ကျမတို့ကနဘောတော့ဆိုလို့ရှိရင်စဉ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 ်ကိုနာကြီးပေးထားတဲ့အတွက်အဲ့ဒီရဲ့သူတို့ရဲ့ဒါစိတ်ရောအများနဲ့ပြင်နေကြလေအခုချိန်မှာဆိုတော့ဒါမျိုးဖြစ်လို့မလို့မပေးဘူးဆိုလို့ရှိရင်လုံသားတွေအနေနဲ့ဒါပို့ပြီးမျက်နှာသွားတဲ့အတွက်ဒါဖြစ်နိုင်ဘူးလို့ကျမတို့ကသတ်ပါတယ်ကျတိုင်ဆက်ရုံလုံသမားတွေဟာဇန်နဝါရီလအတွက်ရမယ့်လောက်ခလစာတွေဖျက်တော့ခံရတာကြောင့်ဖေဖော်ဝါရီလ6ရက်နေ့ကစတင်ဆန္ဒပြခဲ့ကြပြီးတနအီ150ကျက်နဲ့ရမန်ကျေး8000ကျက်ရရှိဖို့အတွက်တောင်းဆိုခဲ့ကြတာကိုစက်ရုံပိုင်ရှင်ဘက်ကမလိုက်ရောပေးတဲ့အတွက်ကုလိုမျိုးတရားဆွဲဆိုမှုတွေဖြစ်ခဲ့ကြတာဖြစ်ပါတယ်။ဒီကတော့တောင်းဆိုတာတော့ဒေဂျီကိုပေါ့နော်ဒေဂျီကိုတနအီ150နဲ့ရမန်ကျေး8000ဟိုဒီမျိုးဆင်းရင်ပင်မဆင်းမပင်နဲ့လို့တောင်းသားပါတယ်။နောက်တစ်ချက်ကကျတော့ဒေဂျီကိုပေါ့နော် 120ရမန်ကျေးကို8000ဟိုဒီဟိုနိုင်ကချင်းချင်းချင်းပြရမယ်ဆိုပြီးအဲ့လိုမျိုးတောင်းသားပါတယ်ရှင်အခုလိုမျိုးမတရားမှုတွေကိုဖြေရှင်းပေးနိုင်မှုအတွက်လုံသမားတွေကတိုင်ဆက်အောင်လုံသမားသမဂ္ဂကိုလုံမှုဆောင်12ဦးနဲ့ဖေဖော်ဝါရီလ28ရက်နေ့ကယာယီဖွဲ့စည်းထားပြီးဖြစ်ပါတယ်အဲ့ဒီသမဂ္ဂနဲ့လုံသမားရေးလိုက်ပါဆောင်ရွက်ပေးနေတဲ့ရှင်းနေကိုဖိုးပြူတို့ကဦးဆောင်ပြီးတောင်းဆိုချက်တွေမရမချင်းစစ်စစ်ထပ်မံတိုင်ကြားတောင်းဆိုသွားမယ်လို့လည်းကျဉ်းနှံမှုရှိတဲ့လုံသမားတွေကပြောဆိုနေကြပါတယ်ခင်ဗျာ